ကမ္ဘာစီကြီးနှစ်ကြိမ်ဖြစ်ပြီးနောက်မှာတော့ကမ္ဘာလုံခြုံရေးနဲ့ငြိမ်းချမ်းရေးကိုထိန်းသိမ်းဖို့ကမ္ဘာကုလသမဂ္ဂအဖွဲ့ကြီးကိုဖွဲ့စည်းခဲ့ကြပါတယ်။ကုလသမဂ္ဂအဖွဲ့ကြီးမှာထွေထွေတွေ့ရင်မှုချုပ်အမြင့်ဆုံးရာထူးဖြစ်ပြီးကမ္ဘာငြိမ်းချမ်းရေးလုံခြုံရေးနဲ့ဖွံ့ဖြိုးတိုးတက်ရေးတွေကိုဆက်စပ်တာဝန်ယူကိုင်တွယ်ဖြစ်ရှင်းရတာပါ။ Mr. Trivley ကနေဒီနေ့ Mr. Ban Ki-moon ထိ တွေ့တွေ့ရင်မှုရှေ့ဦးတာဝန်ထမ်းဆောင်ခဲ့တဲ့အထက်မှာမြန်မာလူမျိုးဦးတန်းဟာကမ္ဘာငြိမ်းချမ်းရေးအတွက်ကြီးမားတဲ့ဆွမ်းဆောင်မှုတွေနဲ့ထူးခြားဆုံးတွေ့တွေ့တွေ့ရင်မှုဖြစ်ကမ္ဘာကချီးကျူးခဲ့ကြရပါတယ်။ သူဟာအေရီတိုင်းပန်းတနော်မျိုးငယ်လေးမှာမွေးဖွားခဲ့တာဖြစ်ပြီးပန်းတနော်မျိုးသားကျောင်းကထက်တန်းအောင်ခဲ့ကရန်ကုန်တက္ကသိုလ်မှာပွဲရခဲ့ပါတယ်။လွတ်လပ်ရေးရပြီးကစားအတန်လွင်ဌာနဒါရိုက်တာဖြစ်မှုထမ်းခဲ့ပြီးပြန်ကြားရေးဝန်ယာသူနဲ့ဝန်ကြီးချုပ်ဦးနုရဲ့တွင်းရေးမှုအဖြစ်ဦးနုရဲ့မိကွန်းတွေကိုရေးသားပေးခဲ့သူပါ။ထောင်ကိုက၅၀ခုနှစ်မှာကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာမြန်မာတန်အမတ်အဖြစ်ခန့်အပ်ခံရပြီးကမ္ဘာရေးတွေမှာတက်ကြွစွာပါဝင်ဆောင်ရွက်ခဲ့ပါတယ်။ အများစုကတော့ဘာလို့ဖြစ်ကလူအလုံးစုံမဖြစ်ဒါဒီတန်ခါတော်ကြီးရဲ့အမိတန်ခါတော်ကြီးရဲ့အားကောင်းရတာတပါးလို့မရှိလို့ပဲမှတ်ခဲ့ပါတယ်ဘာလို့ဆွေးကြပါဆိုလို့ပြောရအောင်အခွင့်အရေးတော့ဒီဆွေးရတဲ့အကြောင်းကလည်းဒီဥဒ္ဒံဆောင်ရွက်လံခဲ့တဲ့လူဆောင်ချက်တူဒါမနေ့ကတော့အမှန်ကိုပဲအထုတ်ထိုက်တယ်လူရတဲ့ဒီကိုဒီကမ္ဘာနဲ့ချီပြီးတော့ညီညာရအောင်ပုံပြရအောင်တွေ့ရအောင်ဆောင်ရ
Kulu Pyopya Vare. အမပြောလို့ရှိလို့ရှိရင်အန်တီကကုလသမဂ္ဂမှာလုပ်လို့နေတော့အဲဥတ္တန်ကအထွေထွေအမှုချုပ်ဆိုတဲ့ဟိုအန်တီကမာတယောက်လိုပဲနေတယ်အဲ့တော့ပို့ပြီးတော့ကိုကြီးကိုတာဘက်ကနေနေပေါ့နော်အဲဥတ္တန်ကဆိုလို့ရှိရင်မာတွေပေါ်မှာတာမကောင်းမာတွေပြီးကုလသမဂ္ဂမှာကောင်းမာလုပ်လို့နေတဲ့မာတွေရောတခြားကုလသမဂ္ဂပြင်ပမှာအရှိနေတဲ့ညူရောမှာရောက်နေတဲ့မာတွေဆိုလို့ရှိရင်မှမအင်ကိုဖိတ်ခေါ်တယ်တ
မကတော့ဗမာတယောက်အနေနဲ့ဗမာလူကြီးတယောက်ပေါ့နော်ဗမာအချင်းချင်းကိုပြန်ပြီးတော့ကြည့်ရှုစောင့်ရှောက်တဲ့ဗမာလူကြီးတယောက်အနေနဲ့မြင်တယ်။ဒါကုလသမဂ္ဂရဲ့အတွေ့အမှုချုပ်အနေနဲ့မမြင်ဘူးတော့ပေါ့ဘူးမြင်တော့မြင်ပါတယ်ဒါပေမဲ့ဗမာတွေဆိုတော့အဲ့ဒီဗမာဘက်ကအရင်ကပို့ပြီးတော့ပို့ပြီးတော့အင်အားများတယ်လို့ပြောရပါတယ်ဘုရားနဲ့ပတ်သက်ပြီးစဉ်းစားလိုက်လို့ရှိလို့ရှိရင်ရိုးရိုးလေးခေါင်းထဲမှာဖြစ်ပေါ်လာတယ်အင်တာမှလူကြီးလူတော်ပြီးသားလူကြီးတယောက်ပြီးသားတယ်ပေါ့လူကြီးတယောက်လို့စောစောကပြောဆိုပြောလူကြီးတယောက်လို့ဒီဗမာတဲ့ကနေပြီးတော့အဲအောင်မြင်မြင်နဲ့ရှင်ရှင်ရှားရှားအချင်းချင်းပေါ်ပေါ်အင်တာမှဩဇာကြီးတဲ့လူကြီးတယောက်ဖြစ်နေတဲ့အခါကျတော့လူကြီးတယောက်အနေနဲ့ဗမာတွေအလုံးရှိတဲ့ဗမာတွေအလုံးကိုပြုစုရမယ်ဆောက်ရှောက်ရမယ်ဆိုတဲ့လူကြီးစိတ်ဓာတ်ရှိတာပေါ့လူကြီးစိတ်ဓာတ်ရှိတယ်အင်တာအင်ဒီရတယ်အင်တာပြီးတော့လုတ်တဲ့ကိုင်းတဲ့နေရာမှာလူလေးစားစရာချီညိုစရာဖြစ်တယ်ဒီအလီတို့ကုလသမဂ္ဂမှာနေလို့မှဆိုလို့ရှိရင်ကုလသမဂ္ဂဝန်ထမ်းတွေရောကုလသမဂ္ဂမှာရောက်နေတဲ့တခြားနိုင်ငံကတာတမန်တွေရောကဥတ္တကိုအင်တာမှလေးစားကြ1960ခုနှစ်ဆွီဒင်နိုင်ငံသားကုလသမဂ္ဂအထွေထွေတွေ့ရင်မှုချုပ်ဒက်ခါမရှိုးရုတ်တရက်ကွယ်လွန်သွားတဲ့အခါဥတ္တကိုထွေထွေတွေ့ရင်မှုချုပ်အဖြစ်လုံခြုံရေးကောင်စီရဲ့ထောက်ခံခြင်းနဲ့ကုလသမဂ္ဂထွေထွေညီလာခံကနေရွေးချယ်တင်မြှောက်လိုက်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီတော့ကဒါဒီခုအချက်ကကြောင်းချင်းတဲ့ဂျက်ခါမရှိုးကဒီအာဖရိကနိုင်ငံမှာအရင်ကတော့ပွားပြီးဆောင်းနေနေနဲ့ပြည့်ကြပြီးသိဆုံးသွားတဲ့အတွက်ဘယ်သူကိုကျွန်တော်အထူးညွှန်ခိုင်းရမှာလဲပြဿနာဖြစ်တဲ့အချိန်ကမှအဲ့ဒီတော့ကစီအေးစစ်ပွဲဖြစ်နေတဲ့အတွက်ဒါအမေရိကအုပ်စုကပါလည်းပဲသူတို့လိုလားတဲ့တယောက်ပြင်းနေတယ်။ဒီရုရှားလိုလားတဲ့အုပ်စုတွေကလည်းပြင်းနေတယ်ဆိုတော့ပြဿနာဖြစ်တယ်။တခြားတယ်မှာသဘောတူလိုက်တဲ့အခါကျတော့
ဂျာမန်အမေရိကန်နဲ့ရုရှားနဲ့ဘာလို့ဒီဂျာတဲ့ကတော့တော့အတွင်းရေးဖို့အဖွဲ့ဖိုင်ဗိုင်ရိတ်ပေါ့နော်ဖိုင်ပါတိုင်းလို့လည်းခေါ်တယ်ဖိုင်ဗိုင်ရိတ်လို့လည်းခေါ်တယ်အဲ့ဒီကဖွဲ့စည်းပြီးတော့လုပ်ရမယ်ပြောတော့ပြဿနာဖြစ်တယ်ဒီလိုကုလသမဂ္ဂလူလူမျိုးမျိုးပြောင်းပြဲပြီးလည်းလုပ်တာတောင်မှပဲပြဿနာမပြီးနိုင်တာဒီလိုလားသုံးအောင်ပြီးလို့ဆိုတော့ပြီးမှာမဟုတ်တော့ဘူးဘူကောင်းတော့ရှာမှဖြစ်တယ်ဆိုလို့လိုက်တဲ့အခါကျတော့ဥဒ္ဒံသွားပြီးတော့အဆိုးဖြစ်သွားဥဒ္ဒံတော့ဘာလဲဆိုတော့လည်းချက်ဒီဥစုစီကလည်းတော့ရှေးရေးစပွဲဖြစ်တဲ့ဂျာတယ်မှာဒီကုလသမဂ္ဂမှာတယောက်ပြောင်းတယောက်ကကတ်ဖို့တယောက်ကဆိုးချောကတော့ဒီလိုဖြစ်နေတဲ့အခြေအနေမျိုးမှာဥဒ္ဒံလိုပုံပုံမျိုးကိုဘုဘက်ကတော့ဒီဘက်ကရောသဘောကျလိမ့်လို့ဆိုတဲ့သူ့ရဲ့အခြေချင်းဟာဒီမှာဒီကောင်းကောင်းပြလို့လားအဲ့ဒီနောက်မှာတော့သူ့ရဲ့ထူးချွန်ပြောင်ပြောင်မှုတွေကြောင့်1962ခုနှစ်ကုလသမဂ္ဂထွေထွေညီလာခံကနေကန့်ကွက်သူမရှိဘဲကုလသမဂ္ဂထွေထွေတွင်းမှုချုပ်အဖြစ်ပထမ၅နှစ်သက်တမ်းခန့်အပ်ခြင်းခံခဲ့ရပါတယ်ဒုတိယ၅နှစ်သက်တမ်းမှာလည်းကန့်ကွက်သူမရှိထပ်မံရွေးချယ်ခံခဲ့ရပြီးတတိယငါးနှစ်သက်တမ်းထပ်မံဆောင်ရွက်ဖို့နိုင်ငံအားလုံးကတိုက်တွန်းတာကိုညှင်းဆန့်ခဲ့ပါတယ်ဥဒ္ဒလိုအဲ့ဒါနိုင်ငံမှာနိုင်ငံကအမြဲတမ်းတာမတီကုလသမဂ္ဂကသွားထားတဲ့ပုဂ္ဂိုလ်ဟာတော်တော်တိုးလို့ထားတာပဲရှင်းတဲ့ဂုံပုတ်ကမြန်မာနိုင်ငံရဲ့သိက္ခာကြောင့်လည်းတော့နိုင်ငံသိက္ခာကြောင့်လည်းရသွားတာပဲနော်အဲ့တော့သူကသူအဲ့ဒီအရေးချင်းကခုနပြောလိုပဲသူအရေးချင်းမပြလိုက်နိုင်ဘူးသူကခန့်ခါတယ်အဲ့ဒီချိန်မှာခုနဟိုအရေးချင်းပါလို့ကဖြစ်နေတယ်ဘာလို့လဲရတာပေါ့ဒါလာပြီးတော့တော့ရွေးတယ်ပေါ့ရွေးတဲ့ခါကျတော့ထိုင်းနိုင်ငံမှာသူကပတ်သက်ရခြင်းရောက်ကဘာကုလသမဂ္ဂအကြံဉာဏ်မှုကိုဖြစ်တယ်။အဲ့ဒီချိန်ကျတော့ဒါသူစွန့်ရည်ဖြစ်လာ။ဥဒ္ဒဟာကဘာဉာဏ်ဉာဏ်ရေးအတွက်ရေးပါတဲ့အထိမ့်မှန်မီးရှူးတစောင်ပုံကိုတူဖြစ်ပါတယ်။ဗမလိုင်လှူရှားမှုအဖွဲ့ကြီးကိုမွေးဖွားပေးခဲ့တဲ့1955ခုနှစ်မှာအင်ဒိုနီးရှားနိုင်ငံဘန်တောင်းမှာကျင်းပတဲ့အာရှအာဖရိကထိပ်သီးဆွေးနွေးပွဲရဲ့အတွင်းမှုအဖြစ်ဆောင်ရွက်ခဲ့တာပါ။ဥဒ္ဒတာဝန်ထမ်းဆောင်စဉ်အတွင်းကြီးမားတဲ့ကဘာပဋိပက္ခတွေကိုဖြည့်ရှင်းပေးခဲ့ရပါတယ်။တတိယကမ္ဘာစစ်ဖြစ်လူနီးပါးအထိအငင်းပွားခဲ့ရတဲ့1962ခုနှစ်ကျူဘာနျူကလ িয়ার တုံးမြန်ပြဿနာကိုသူ့ရဲ့တန်မာရေးကျွမ်းကျင်မှုနဲ့ကင်တွယ်ဖြစ်ရှင်းပေးနိုင်ခဲ့ပါတယ်။ဒါ့အပြင်ကွန်ဂိုပြည်တွင်းစစ်၊ဗီယက်နမ်ပြည်တွင်းစစ်၊စိုက်ပရက်အရေး၊အာရပ်အစ္စရေးပြည်ပခ၊အိန္ဒိယပါကစ္စတန်ပြည်ပခစတဲ့အရေးခင်းကြီးတွေကိုဗမ်းမလိုက်ပဲဖြစ်ရှင်းပေးခဲ့တာကြောင့်ငင်းညာရေးမိရှုတဆောင်အဖြစ်သတ်မှတ်ပြီးကုလသမဂ္ဂကဥတ္တငင်းညာရေးစုကိုနစ်စင်ပေးအပ်ရာစုရရှိခဲ့သူတွေမှာမာသာထရီဇာလည်းပါဝင်ခဲ့ပါတယ်။ပြေစုံပြခဲ့တာကတော့ဇူဝပြဿနာ။ဇူဝပြဿနာကြောင့်ဘာလို့လဲဆိုတော့ပြီပေါ့နော်။အဲဟိုအစ္စရေးပြည်သူညံတက်တော့ပြီးတယ်။အဲဇူဝလည်းပြီးရဲ့။အဲပြီးတဲ့ခါကျတော့ဘာလဲဆိုတော့ဒီဇူဝမှာဟာလေဒီဘလိုနဲ့ကသူ့ချက်ကသူ့ချက်မဆိုင်ဒီတခါတည်းလာပြီးတော့တက်နေတာ။ချိဝဲတက်နေတာ။အမေရိကန်ရဲ့ဟိုဇူလူကအပေါ်ကစပိုင်လေးများကညို့ဖြစ်တဲ့ကဖြုတ်ခိုင်းတာမဖြုတ်ဘူး။မဖြုတ်တဲ့အပြင်ထပ်ပြုတ်ပြီးသဘောနေတယ်ပို့တယ်။ရတာကခုချုပ်ရရှာလာကြော်မနေတဲ့ confrontation ပေါ့ဒါအဲ့ဒီအချိန်ကမှစစ်ပဲဖြစ်တော့မလားလို့ဆိုပြီးတော့အမေရိကန်ရေတပ်မတော်ကလည်းတခါတည်းအင်ဘာကိုတခါတီကျိုးဝိုင်းပေါ်တယ်တော့ဒါဒုတိယကမ္ဘာစစ်အဲ့တတိယကမ္ဘာစစ်ကြောင့်စစ်ပြီးပွားဖို့ဖြစ်တယ်အဲ့ဒီအချိန်မှာဥဒ္ဒနော်ဒီအဖွဲ့နှစ်ခုကြားထဲမှာတခါတည်းကိုပြည်လဲအောင်ဒီဒီနေမအားညမအားမမောမပါလုတ်ကြိုင်လိုင်းနေတဲ့ကိစ္စအားနောက်ဆုံးစစ်ကိုကြားစီပွားတယ်ဒီဥစ္စာပြောင်းလဲဒီကုလသမဂ္ဂရဲ့ဒီလိုမျိုးကြီးအကြီးမားဆုံးသောအောက်ကဘာညဉ့်ဉာဉ်ရေးနိုဘယ်ဆုရှင်ဒေါက်ဆန်းစုကြည်ကဥတ္တန်တရားနှစ်နှစ်မြောက်မွေးနေ့အထိမ်းအမှတ်ဖြင့်ညဉ့်ဉာဉ်ရေးနဲ့ပတ်သက်ပြီးအခုလိုပြောကြားခဲ့ပါတယ်ညဉ့်ဉာဉ်ရေးအတွက်အရေးကြီးဆုံးချက်လက်ကတော့သဘောထားကြည့်ဖို့ပဲလို့အဲ့ချက်ဘာဖြစ်လဲလူတိုင်းလူတိုင်းကတော့ကိုယ့်အမြင်ရှိတာပေါ့ဒီကိုယ့်အမြင်ကိုပဲစုပ်ကန်ထားမယ်ဆိုရင်တခြားဘက်ကတခြားလူရဲ့အမြင်ကိုတော့ဘဝထက်မတွက်ဘူးဆိုလို့ရှိရင်တော့ငြင်းချမှုဆိုတာမလွယ်ပဋိပက္ခတွေကဖြစ်ပါဘူးအဲ့တော့ငြင်းချရေးအတွက်တကယ်အရေးကြီးတယ်ဆိုတာကိုယ့်အမြင်ရှိတယ်သူ့အမြင်လည်းရှိတယ်ဆိုတာကိုနားလည်းအသိမှတ်ပြုပြီးတော့အဲ့ဟာပုံမှာအခြေခံပြီးတော့ညီညွတ်မှုပေါ့နော်စိတ်သဘောထားညီညွတ်မှုစိတ်သဘောထားအနေနဲ့တိမ်မွေးမှုအဲ့ဒီဟာတွေကိုရှာရကမ္ဘာနိုင်ငံရေးအရေးကိစ္စတွေအပြင်ဥတ္တဟာကုလသမဂ္ဂရဲ့လူမှုရေးအဖွဲ့များစွာကိုထူထောင်ခဲ့တဲ့အထင်ကရပုဂ္ဂိုလ်လည်းဖြစ်ပါတယ်။ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်ကုလသမဂ္ဂတက္ကသိုလ်ကုလသမဂ္ဂပဝန်ကြီးထိန်းသိမ်းရေးအစီအစဉ်သုတေသနနဲ့လေ့ကျင့်သင်ကြားရေးအစီအစဉ်တွေကိုစတင်ထူထောင်ခဲ့တဲ့သူပါ။ဗန္ဒနော်မြို့မှာကျောင်းဆရာအဖြစ်တက်မွေးခဲ့တဲ့ဥတ္တဟာပညာရေးကိုအထူးလေးထားသူဖြစ်တဲ့အတွက်ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်တွေမှာပညာရေးကိုအထူးဦးစားပေးခဲ့ပါတယ်။နိုင်ငံကတက္ကသိုလ်တွေကဥတန်းကိုဂုဏ်ဥဆောင် LED ဘွဲ့25ခုပေးအပ်ခဲ့ပြီးဒေါက်တာဘွဲ့5ခုပေးအပ်ခဲ့ပါတယ်
ကိုလတမကအစအဦးနေ့ရှိကျွန်းငယ်လေးတစ်ခုကိုဥတန်ကျွန်းလို့အမည်တက်ကွန်ပျူထားပြီးမလေးရှားနိုင်ငံကလည်းကွာလာလမ်ပူရှိတန်တမန်လန်းကိုဥတန်လန်းဖြစ်ကွန်ပျူအမည်ပြောင်းလဲခဲ့ပါတယ်ဂျပန်နိုင်ငံတိုကျိုရှိကိုလတမကတက္ကသိုလ်ကဥတန်ထိမ့်မှတ်တင်ကြားပို့ချချက်တွေပုံမှန်ရှိနေပြီးကိုလတမကနိုင်ငံတကာကျောင်းကဥတန်ပညာသင်စုကိုယနေ့ထိဆက်လက်ချီးမြှင့်နေသေးပါဒါပြင်အိန္ဒိယနိုင်ငံကဂ
ကအခုလိုပြောကြားခဲ့ပါတယ်ဥတန်းတယောက်တည်းဥတန်းတို့ရဲ့ခေအကြောင်းကိုပို့ပြီးတော့ပြောချင်တယ်အဲ့တော့အခုလက်ရှိကျောင်းသားတွေကဥတန်းတို့ရဲ့ခေကိုပြန်ပြီးတော့လေ့လာစီချင်တယ်ဖြစ်လို့ဆိုရင်အဲ့ဒီခေကဥတန်းကျောင်းသားဘဝတုန်းကဆိုလို့ရှိရင်မြန်မာနိုင်ငံဟာကိုလိုနီအခုဖြစ်တဲ့ကိုလိုနီနယ်တစ်ခုပေါ့နော်ပုဂ္ဂိုလ်ကတော့နိုင်ငံတော့မခေါ်နိုင်တဲ့အခြေအနေမှာကိုလိုနီနယ်ကိုလိုနီတိုင်းဖြစ်တဲ့ခုဖြစ်ခဲ့တယ်အဲ့တော့အဲ့ဒီလိုတိုင်းပြည်အောက်မှာအဲ့လိုကိုလိုနီစနစ်အောက်မှာဘယ်လိုကိုတိုင်းပြည်လွတ်လပ်ပြီးတော့ကိုတိုင်းပြည်ဟာအများလေးစားလောက်တဲ့နိုင်ငံတစ်ခုဖြစ်လာအောင်ဘယ်လိုအဲ့ဒီခေတ်တုန်းကကျောင်းသားလူငယ်တွေကကြိုးပမ်းခဲ့လဲဆိုတာကိုအဲ့လိုအခုခေတ်ကျောင်းသားတွေကိုလေ့လာစီချင်တယ်အဲ့တော့ဥတ္တန်တယောက်တည်းဖြစ်နေတယ်ဥတ္တန်ရဲ့ခေတ်ဒါရဲ့ခေတ်ဆိုတာလိုလိုပြောလိုက်ရမယ်ဆိုရင်လွတ်လပ်ရေးရအောင်လို့လှူရှားခဲ့တဲ့လူငယ်ကောင်းဆောင်များရဲ့ခေတ်ပါအဲ့ဒီခေတ်ကိုလေ့လာပါအဲ့ဒီခေတ်ကဟိုသင်္ကန်းစာတွေကိုယူပြီးတော့ကိုယ့်ခေတ်ကိုလည်းကြောင်မြအောင်လို့အောင်မြင်အောင်လို့လုပ်ပါလို့သူဟာဂျာနယ်လစ်ဦးလည်းဖြစ်ခဲ့ပြီးစာဆောင်မဂ္ဂဇင်းတွေမှာမင်းတီလာဆိုတဲ့ကလောင်နာမည်နဲ့စောင်းမတွေရေးသားခဲ့တယ်လို့ဂျာနယ်လစ်တူဖြစ်အမြဲပဲဂုဏ်ယူဝမ်းမြောက်ကြောင်းသူ့ရဲ့ပြောရေးဆိုခွင့်ရှိသူကပြောသွားခဲ့ပါတယ်ဥတန်းဟာကုလသမဂ္ဂထွေထွေတွေးရေးမှူးချုပ်အနေနဲ့ကမ္ဘာအရေးတွေကိုဖြစ်ရှင်းပေးခဲ့တယ်လို့လက်ရှိကုလသမဂ္ဂအနေနဲ့မြမအရေးကိုဘယ်လိုရှုမြင်သင့်တယ်ဆိုတာနဲ့ပတ်သက်ပြီးလဲဒေါက်ဆန်းစုကြည်ကအခုလိုပြောကြားသွားခဲ့ပါတယ်။အနည်းရောလို့နိုင်ငံအသေးလေးကြီးကတကယ်တော့ကုလသမဂ္ဂအများကြီးအားကိုးရမယ့်နိုင်ငံကအင်အားကြီးတဲ့နိုင်ငံကြီးတွေကမိမိတို့ဖာမိမိတို့မိမိတို့သဘောနဲ့ယက်တည်နိုင်တဲ့အခြေအနေတွေအများကြီးရှိပေးပေမဲ့နိုင်ငံသေးတွေကျတော့အဲ့လောက်အခြေအနေမပေးဘူး။အဲ့တော့အန်ဒီရိုလိုနိုင်ငံတွေကကမ္ဘာကုလသမဂ္ဂကြီးကိုတကယ်နိုင်ငံတကာနေပြီးတော့အားကိုးလေးစားရတဲ့အဆောက်အအုံကြီးတစ်ခုဖြစ်နေရပ်တည်စေချင်တယ်။အဲ့ဒီလိုရပ်တည်ဆိုင်ဖို့လိုအပ်တဲ့ခြေလှမ်းတွေကိုတော့လှမ်းနေတယ်လို့ပြောချင်ပါတယ်။အန်ဒီရိုကုလသမဂ္ဂရဲ့အခက်အခဲတွေကိုသိလို့ဟုတ်ပါဘူး။ကုလသမဂ္ဂဆိုတာတကယ်တော့ကုလသမဂ္ဂဖြစ်မြောက်နိုင်တယ်ဆိုတာဟာတော့ဒီအခွင့်အဝေးနိုင်ငံတွေအားလုံးရဲ့ဘောတူညီချက်ဘလောက်ရှိတယ်ပုံမှာတည်တာပေါ့ဒါပေမဲ့လည်းဒီအခွင့်အဝေးနိုင်ငံတွေအားလုံးသဘောတူညီနိုင်အောင်လို့ဒီအားလုံးမဟုတ်တော့အများစုရဲ့ခောက်ခံမှုရအောင်လို့ရအောင်လို့လို့အမှားတော့ကုလသမဂ္ဂအခွင့်အရေးရဲ့တာဝန်တစ်ခုဖြစ်တယ်အခုလိုကမ္ဘာထိပ်တန်းခေါင်းဆောင်တူဖြစ်တဲ့ဦးတန်းကွယ်လွန်တဲ့အခါအနာရှင်ဦးနေဝင်းကတာမန်လူတူလိုတင်းကြိုဖို့စီစဉ်ခဲ့တာကြောင့်တမိုင်းဝင်ဦးတန့်အရေးခင်းဖြစ်ခဲ့ရပါတယ်။ဟိုအားလုံးပါဒီကတ်တဲ့ဒီလမ်းပေါ်မေးလမ်းမှာရပြီးတော့ဒီကြိုးဖို့ဟာလူသားကြီးတွေကကုန်ပြီးကတ်တဲ့ဒီလမ်းပေါ်ကတော့နေနဲ့ပုံပြရဘာမှမမြင်ရဆင်မကောင်းဘူး။ဟောကတ်တဲ့လမ်းပေါ်ကဆက်ပါတယ်။ဒါကတနေရာကတ်တဲ့ဒီလိုဝိုက်တော့ဆယ်ရီမိုနီစီမောက်တာဖြစ်နေစီတော့အဲ့လိုခံစားရပေါ့။အဲ့တော့ဒီဒီဒီကတော့အခြားလို့ကောင်းဖွင့်တော့သူရဲ့အမျိုးရဲ့ဥစ္စာကိုခုခံတာကိုကြောင်းကိုစတဲ့ပေါ်လေသူတို့ဒီစားကိုကုတ်တဲ့ပြောင်းတော့တော့တယ်မဟုတ်ဘူးတော့တော့ရစတဲ့သမီးပေါ့အဲ့တော့အဲ့ပြောလိုက်ပါလေအဲ့လိုကဘာလို့အားလုံးကပြည်သူလူနဲ့တရားလုံးကဒလတော်ရှိတဲ့မြန်မာနိုင်ငံတော်ရဲ့စာဖတ်ရတဲ့ဇမားကိုဒီလိုပဲမသိမသာမသိမသာဒီလိုနဲ့ဒီပြုလုပ်တော့ဒီကြိုးရတဲ့ကိစ္စကတော့ပြည်နာစီထဲမှာပြုစုရဖြစ်ပါတယ်လို့အဲ့လိုလည်းပြောလိုက်ရတယ်ဒီလိုကတချိန်တော့အခါမှာတော့မြန်မာနိုင်ငံမှာဒီလိုသွန်းနှုတ်ပေါက်ပေါက်ဖြစ်ခဲ့တဲ့ကမ္ဘာနဲ့ချီပြီးငင်းငယ်ရုပ်ပြင်းနေတဲ့မြန်မာနိုင်ငံတော်ရဲ့စာဖတ်ရတဲ့ဇမားရဲ့ရုပ်ပုလွာကျွန်တော်တို့ရဲ့နိုင်ငံရေးဥပဒေရုပ်ပါသူ့ရဲ့တာကောင်းတယောက်နဲ့ဥပဒေရုပ်ပါပြန်လည်ပြီးတော့ခင်းခင်းရှားရှားနဲ့အခါတည်းတကယ်ကိုထုံထုံပေါက်ပေါက်ဖြစ်ပေါ်လာပြီးတော့သူ့ရဲ့အမတ်တရားအထိမှအခုကပေါ့ကြောက်တဲ့ဖြစ်စီကြောက်ရွံ့ဖြစ်စီရုပ်ဖြစ်စီခင်းခင်းရှားရှားတော့ပေါ်လာပြီးဖြစ်လာအောင်ပါပါမယ်ဆိုတာလည်းဒါဘာလို့ဆက်တဲ့ရင်ကြည့်ထားပါလဲဂျာနယ်လစ်ဘဝကိုတွေ့တာသူဥတန်ဟာကျောင်းသားလှူရှားမှုတွေရဲ့အထိမ်းအမှတ်တစ်ခုဖြစ်သလိုညဉ့်ညာရေးပြီးသူကလူမှုရေးအဖွဲ့အစည်းတွေရဲ့မိရှုတစောင်အဖြစ်ကမ္ဘာမှာမြန်မာလူမျိုးတွေအတွက်ဂုဏ်ယူစရာပုဂ္ဂိုလ်ဖြစ်ခဲ့တာမို့သူ့ရဲ့လူမှုရေးနိုင်ငံရေးကမ္ဘာညဉ့်ညာရေးဆောင်ရွက်ချက်တွေကိုဂုဏ်ပြုတင်ဆက်လိုက်ရပါတယ်ခင်ဗျာ